လာပါခင်ဗျာစံတော်ချင်းအပတ်စဉ်တင်ဆက်ပေးနေကြနေပညာရဝန်းစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်နေပညာရဝန်းစီစဉ်ကတော့ဒါနေပညာနယ်ပယ်ကဏ္ဍကထူးခြားတဲ့သတင်းအကြောင်းအရာတွေကိုရွေးချယ်တင်ဆက်ပေးနေတဲ့အစီအစဉ်ပါဒီတစ်ပတ်အစီအစဉ်မှာတော့ဘယ်လိုနေပညာအကြောင်းအရာတွေကိုတင်ဆက်ပေးမလဲဆိုတာကျွန်တော်တို့တူကြည့်အောင်ပါဒီနေ့မှာနေပညာရပုံးစီစဉ်မှာပထမဆုံးတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မျိုးဆက်သစ် Windows 11ကို Microsoft Company ကြီးညာလိုက်တဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ American အခြေစိုက်နေပညာကုမ္ပဏီကြီးဖြစ်တဲ့ Microsoft ဟာသူ့ရဲ့မျိုးဆက်သစ် Operating System ဖြစ်တဲ့ Windows 11ကို Online ခံတာတစ်ခုပြုလုပ်ပြီးကြီးညာလိုက်ပြီးဖြစ်ပါတယ်။ထူးခြားချက်အနေနဲ့ Smartphone တွေမှာအသုံးပြုနေတဲ့ Android Application တွေကို Windows 11မှာအသုံးပြုနိုင်မယ်ဆိုတာဖြစ်ပါတယ်။ဒါပေမဲ့ဘလို့စနစ်မျိုးနဲ့မောင်းနဲ့အသုံးပြုရမလဲဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။လက်ရှိမှာတော့ Windows 10အသုံးပြုသူရေအတွက်ဟာကမ္ဘာတဝန်းမှာ 1.3 ဘီလီယံရှိနေပြီးတော့သူတို့အတွက်ကိုတော့ Windows 11ကိုအခမဲ့ update ရိုက်နိုင်မှာဖြစ်ပါတယ်။ဒါပေမဲ့အသုံးပြုနေတဲ့ကွန်ပျူတာဟာ storage 64 GB နဲ့ RAM 4 GB အနည်းဆုံးရှိရမှာဖြစ်ပါတယ်။Microsoft အနေနဲ့ Windows 11ကိုဘယ်အချိန်မှတရားဝင်ဖြန့်ချီမယ်ဆိုတာကိုသေးစိတ်ထုတ်ဖော်ပြောဆိုတာမရှိသေးပေမဲ့ယခုနှစ်နောက်ပိုင်းမှာဖြန့်ချီနိုင်ပွဲရှိနေပါတယ်။ဒါပေမဲ့ App Developer တွေအတွက် Preview Version ကိုလာမယ့်သတင်းပတ်မှာဖြန့်ချီသွားမယ်လို့ Microsoft Company ကဆိုပါတယ်။Microsoft ဟာနောက်ဆုံးဖြန့်ချီခဲ့တဲ့ Windows 10ကိုကြီးညာချိန်မှာတော့2025ခုနှစ်မှာအဲ့ဒီ version အဆုံးသတ်မယ်လို့ပြောဆိုခဲ့ပါတယ်။လာမယ့် Windows 11ဟာနည်းပညာပိုင်းနဲ့ပတ်သက်ပြီးတော့ Windows 10ထက်သာလွန်ကောင်းမွန်ပြီးလုံခြုံရေးစနစ် update တွေကိုလည်းအနည်းငယ်ပေးသွားမယ်လို့ထုတ်ကုန် manager Panos Pani ကကတိပြုပြောဆိုခဲ့ပါတယ်။ဆက်လက်ပြီးတော့ 6G ကွန်ရက်နည်းပညာကိုကမ္ဘာပထမဆုံးအသုံးပြုဖို့တောင်ကိုရီးယားစီစဉ်တဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။တောင်ကိုရီးယားနိုင်ငံဟာ2028ခုနှစ်အတွင်းကမ္ဘာပေါ်မှာပထမဆုံးအဖြစ် 6G ကွန်ရက်နည်းပညာကိုဖြန့်ကျက်အသုံးပြုဖို့တောင်ကိုရီးယားနိုင်ငံဟာရည်ရွယ်ထားပြီးလာမယ့် 5 နှစ်အတွင်းမှာအဓိကစံချိန်စံညွှန်းတွေနဲ့နည်းပညာဖွံ့ဖြိုးမှုအစီအစဉ်ဖြစ်ရက်ကိုကြေညာခဲ့ပါတယ်။ဒီနည်းပညာနဲ့ပတ်သက်ပြီးတော့တောင်ကိုရီးယားအစိုးရဟာအမေရိကန်နဲ့ပူးရဲသုတေသနလုပ်ငန်းတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုတိုးပြနေပြီးတော့စံညွှန်းတွေမတတ်မှတ်သေးတဲ့ 6G နည်းပညာအတွက် 5 နှစ်တာစီမံကိန်းမှာဒေါ်လာ193သန်းအသုံးပြုသွားမှာဖြစ်ပါတယ်။မျိုးဆက်သစ်မိုဘိုင်းကွန်ရက်ဟာဒီဂျစ်တယ်စမ်းသစ်တီထွင်မှုရဲ့အခြေခံအုတ်မြစ်ဖြစ်တာကြောင့်အမေရိကန်ရဲ့ကွန်ရက်ဆိုင်ရာအတွေ့အကြုံနဲ့တီထွင်မှုတွေပေါ်ခြေခံပြီးစစ်ကြီးကိုရက်ခင်မှာနိုင်ငံတကာဈေးကွက်အတွင်းဥဆောင်မှုပြုနိုင်မှုစိန်ခေါ်မှုနဲ့စမ်းသစ်မှုတွေကိုအလေးပေးလှုံ့ဆော်တဲ့လို့တောင်ကိုရီးယားသိပ္ပံနဲ့နည်းပညာဝန်ကြီးလင်ဟေးစုကပြောပါရယ်စစ်ကြီးနည်းပညာပူးရဲသုတေသနပြုလုပ်မှုရွယ်ပြီးတောင်ကိုရီးယားသိပ္ပံနဲ့နည်းပညာဝန်ကြီးဌာနနဲ့ဆက်နွယ်နေတဲ့သတင်းအချက်လက်နည်းပညာစီမံကိန်းနဲ့ကဲဖြတ်ဌာန IITB နဲ့သိပ္ပံနဲ့အင်ဂျင်နီယာဆိုင်ရာလုပ်ငန်းတွေရဲ့သုတေသနနဲ့ပညာရေးလှုပ်ရှားမှုတွေကိုထောက်ပံ့ပေးနေတဲ့American Agency တခုဖြစ်တဲ့အမျိုးသားသိပ္ပံ Foundation တို့ဟာသဘောတူလက်မှတ်ရေးထိုးခဲ့ကြပါတယ်။ April အတွင်းကလည်း LG ကုမ္ပဏီက 6G နည်းပညာဖွံ့ဖြိုးတိုးတက်မှုအတွက် American ခြေစိုက် Keysight Technology Company Korea အဆင့်မြင့်သိပ္ပံနဲ့နည်းပညာ Institute တို့နဲ့ပူးပေါင်းဆောင်ရွက်နေကြောင်းထုတ်ဖော်ကြေညာခဲ့ပါတယ်။ဒီတစ်ပတ်စီစဉ်ရဲ့နောက်ဆုံးနည်းပညာအကြောင်းအရာတစ်ခုအနေနဲ့လျှက်စစ်ကားရီတာထုတ်လုပ်ဖို့ Volkswagen စီစဉ်ရဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ဂျာမနီခြေစိုက် Volkswagen မော်တော်ကားကုမ္ပဏီက2035ခုနှစ်ကစတင်ပြီးတော့လောင်စာဆီ3မော်တော်ကားထုတ်လုပ်ရောင်းချမှုတွေကိုရပ်တန့်သွားမှာဖြစ်ပြီးလျှက်စစ်စွမ်းရည်အပြည့်အဝအသုံးပြုထားတဲ့မော်တော်ကားတွေကိုဥရောပဒေသမှာစတင်ဖြန့်ဖြူးရောင်းချသွားရမယ်လို့ကုမ္ပဏီရဲ့ကြောင်းဌာနအကြီးအကဲ Klaus Zemmer ကထုတ်ဖော်ပြောဆိုလိုက်ပါတယ်။နောက်ပိုင်းမှာတော့ဒီလျှက်စစ်ကားတွေကိုအမေရိကန်နဲ့တရုတ်နိုင်ငံတို့မှာပါဖြန့်ဖြူးရောင်းချသွားမယ်လို့သူကဆိုပါတယ်။ဥရောပဒေသမှာတော့2033ခုနှစ်နဲ့2035ခုနှစ်တွေအကြားမှာ၎
ทางซาซีโดมอโตกาวิทัลุเดะโรงงานการนี้เฮลครับตัวมาเพียบีเทสเซกาวิดาทัลุเพียงชีตัวมาเพียกาไอ้หน้ามาอเมริกันเนี่ยเดียวซีกว่ากูเพียงดูตัวมาเพียเดลูคลอสเซมากะเปียวไว้ทางอเมริกาดีดานเนี่ยแอฟริกาดีดานมาโรในงานชินิริมตินเย่หุ่นเนี่ยชิการ์ซาวสัญญาบัวระชินิริเจ้าทัลุเพียงพิวต์ตบอตุนิเจียชีเชนยูอาเมลุตุกับเปียวไว้วอสวากันคอมมูนิอาแมชลาเดมาทุบเปลี่ยนในมหาบิวาซีคันซามาโรแต่ท้าวต้องเสพีคุณเนมาโรบาร์ดีดายมาแพนดูยองชามิมอโตการีเอคนเสียยาในงูเทสเซกาวิดาพิยาเมสุเลชักกะปาวินิวารีดาฮาโรบาร์ตมกายยาดิอุดูเปียงเลมุสัญญายิมันจัดวินเนอชาอยาริปอมาพิลานายเนตินเจมูรีด้วยคอมมูนิเอจูตินเปลี่ยนเส้นหุบเพียบิโอนาวซงในเนตท้าวงาเสพีในมาโรคอมมูนิทุบมอโตการีอาลงหาคาร์บอนทอลโลมูนชีเดเลสเซการีเพียบุซีเซนท่าจังคลอสเซมากะเบียวจากเขมรกันยาทีนี้แบบนี้ปัญญาจะวางซีเซนของตัวเราในเบย์ยานาเบียจิกมีน่าลามเอซีเซนมาเลยเป็นรูทูจารีนี้ปัญญาจังนาริโกยุ่ยเฉดินสับปิโดเมสระสักหน่อยจะชิบุไปคอยเนี่ยนับสไลบาร์กันยา